ဖျားပရိသတ်တရားလုံးမင်္ဂလာပါရှင်။ရအခုခေါင်ကြီးကိုရောက်နေတာပေါ့နော်။ဒီနေ့ရပြပေးမယ့်အိမ်လေးကကြတော့ဆွဲချဒီဇိုင်းပိုင်းဆိုလို့ရှိရင်လည်းမတူတဲ့ဒီဇိုင်းလေးနဲ့လုံးဝချစ်စရာလေးအိမ်အတွင်းထဲမှာဆိုလို့ရှိရင်လည်းဒါစီလင်ပိုင်းတွေရောပြီးအခန်းဖွဲ့စည်းပုံတွေကတော်တော်လေးကမှမိုက်တယ်ပေါ့နော်။အဲ့တော့အိမ်လေးကလည်း 3,300 ဝန်းကျင်ပဲဆိုရအမြင်မှာတော်တော်လေးကိုတန်းတယ်။ဒါပေမဲ့ကာလာပေါက်စင်းနေဆိုတော့နည်းနည်းလေးတော့ဇင်းတော့အပြောင်းလေးတော့ရှိတာပေါ့နော်။အဲဒီအိမ်လေးကိုတော့ ACT Construction ကဆောက်လုပ်ပေးထားပဲဖြစ်ပါတယ်ရှင့်။နောက်ပြီးဒီအိမ်လေးကကြောက်တာကိုယ့်ရဲ့အိမ်မှာပဲဟိုကိုပိုင် business အနေနဲ့စိုင်ဖွင့်ရင်တဲ့သူတွေဆိုလို့ရှင်တော့လုံးဝကိုကြည့်တဲ့ video လေးပေါ့။ဒါဆိုရှင်ရအခုပဲလိုက်ပြပေးမယ်နော်။အခြားလိုက်ကြည့်ပေါ့။ဒီအိမ်ကြီးကတော့နတ်ထက်ခွဲအိမ်ကြီးပေါ့နော်အဲဖောင်ကြီးမျိုးမှရှိတယ်အိမ်လေးဆိုလို့ရှိရင်တော်တော်လေးကိုမှလှတယ်ဒီဇိုင်းကကြောက်ရအမြင်မှဆိုနှစ်ခုပေါင်းထားတဲ့ဒီဇိုင်းမျိုးလေးပေါ့နော်ရွှေလာငွေလာလေးတွေပြီးတော့ new color လေးတွေအပေါ်ထက်လေးသူကဒုတိယထက်လေးကတော်တော်လေးလှတယ်အပြင်ကလမ်းကြီးလို့ရှိရင်အိမ်မျက်နှာစာအလာအဲ့ဒါ main လို့ရောက်ပြောလို့ရပါပေါ့နော်အဲ့တော့ဒီအိမ်လေးကိုကြတာ ACT Construction ဆောက်လုပ်ပေးတာရရိုက်သမျှအိမ်လေးချဲမှာဆိုလို့ရှိရင် ACT Construction ကဒါသူတို့ဆောက်တဲ့ဒီဇိုင်းပိုင်းဆိုလို့ရှိရင်ရတော့စိတ်ပြည့်စရာမရှိဘူးပေါ့နော်တအားကိုမိုက်နေတာဆိုတော့ပြောပိုင်ရှင်တွေကလည်းအကူနဲ့အမနှစ်ယောက်လုံးကအင်ဂျင်နီယာတွေပဲအဲ့တော့ရောက်ဒီဇိုင်းဘိုင်းမှာရောပြီးလို့ရှိရင်ဒီ quality ဘိုင်းမှာဆိုလို့ရှိရင်လည်းလုံးဝစိတ်ချရပါတော့အခုဒီအိမ်လေးဆိုလို့ရှိရင်လည်းဒါအရန်လာဆိုတော့ဒီအိမ်လေးကိုဘယ်လို idea လေးနဲ့စောက်ထားလဲဆိုတော့ရတစ်ချက်တော့အကူနဲ့မှမေးကြည့်ခြင်းနဲ့အုံနာတွေပေါ့နော်တစ်ချက်လိုက်ကြည့်ပြပါဦးကိုနေမမင်္ဂလာပါ။ဟုတ်ကဲ့ဒါပေါ့နော်အဲ ACT မြန်မာ construction ကအကိုနဲ့အမအုံနိုင်ပေါ့နော်ဒီကအခုရဒီနေ့သိချင်တာလေးမေးချင်လို့ပေါ့နော်အဲပုံမှန်ဆိုရှင် ACT မြန်မာစောက်ထားတဲ့အိမ်လေးတွေကအရန်ဟိုမှာဒီဇိုင်းပိုင်းလေးရန်လာတယ်ပြီးလို့ရှင်အတွင်းထဲက decoration ပိုင်းဆိုလို့ရှင်လည်းဒါအမဦးစီးဦးဆောင်ပြီးတော့လုပ်ပေးတာဆိုရှင်ရတို့ရိုက်ခဲ့အိမ်လေးဆိုတော့တော်တော်လေးမိုက်တယ်အဲ့တော့ဒီနေ့သိချင်တာဒီအိမ်လေးဆိုလို့ရှင်လည်းဒီဇိုင်းပိုင်းကရက်ကြီးอ่ะဟိုလေနှစ်ခုပေါင်းထားတဲ့ပုံစံမျိုးလေးပေါ့နော်အထဲမှာလည်း interior ဘိုင်းဆိုလို့ရှင်လည်းတော်တော်လေးမိုက်တယ်ဈေးနှုန်းဆိုလို့ရှင်လည်း2,300ဆိုရအမြင်ဆိုတော်တော်လေးတန်နေရပါတော့နော်မျက်တောင်မျက်လာအောင်ပါရတွေးမိရဆိုတော့အဲ့တော့ရဒီနေ့သိချင်တာလေးကဒါအိမ်ဒီဇိုင်းဘိုင်းလေးကိုပေါ့နော်ဘလို့ idea လေးနဲ့အဲဖွဲ့စည်းတိဆောက်ဖြစ်တာလည်းမသိဘူးဟုတ်အဲဒီအိမ်ဒီဇိုင်းဘိုင်းလေးကတော့ညီမရဲ့တာမန်ပေါ့နော်အကိုတို့အိမ်တဲ့အိမ်မှာ square 4,000ကျကျတွေပဲများတယ်အဲ့တော့အိမ်ရှင်လည်းဟိုဟိုချူချူဆန်းဆန်းလေးဖြစ်အောင်အကိုတို့လည်းတအိမ်နဲ့တအိမ်မှာထက်အောင်ပေါ့နော်ဒီအိမ်လေးကိုကက်ဖလေးတွေနဲ့ပေါင်းဖွဲ့ပြီးတော့အကိုဒီဇိုင်းလေးဖော်ပေးထားတယ်စထရက်ချာဘင်းတွေကတ်စာအကုန်လုံးအဝိုင်လေးတွေကက်ဖလေးတွေနဲ့ပဲတွားပြီးတော့ဒီကြမ်းခိုင်မှုဘိုင်းရောပေါ့နော်ဒီအလှဘိုင်းရောအကုန်လုံးကိုအကိုတို့ကက်ပုံစံလေးတွေနဲ့ပေါင်းဆက်ပြီးတော့အလှဖော်ထားတာပေါ့နော်ဟုတ်ကဲ့အဲ့တော့အရှိမျက်နှာစာတော်တော်လှနေရနော်အပေါ်ထက်ဆိုလို့ရှိရင်လုံးဝရှယ်ရအရန်သဘောကျတယ်ပြောဟိုအတွင်းပိုင်းအိန္ဒိယပိုင်းဆိုလို့ရှိရင်လည်းစီလင်ဒီဇိုင်းပိုင်းတွေကတော်တော်လေးဟိုတစ်ခုနဲ့တစ်ခုမတူပဲနဲ့လေအဲအယောင်ဆုံးနဲ့တော်တော်လေးလာရဲအဲ့ဒါကြောင့်ရချင်တာအမလက်ရပဲနေလိမ့်မယ်အဲ့တော့နှစ်ယောက်လုံးကအင်ဂျင်နီယာကြီးဆိုတော့လေအဲ့တော့ဒီအပိုင်းလေးရောအမအနေနဲ့ဘယ်လိုမျိုးလေးပြင်ဆင်ပေးထားလဲမသိဘူးဟုတ်အမကကြတော့ဒီပေါ့နော်အကိုရဲ့ဒီ structure design cap လေးတွေနဲ့လိုက်အောင်ပေါ့အမဒီ ceiling design လေးတွေမှာဟိုပေါ့ cap လေးတွေညီမလေးကြည့်ကြည့်လိုက်ပေါ့နော်အဲ့ဆိုဟိုအမထွင်ထားတာလေးရှိတယ်ပေါ့နော်ဟုတ်ကဲ့ညီမလေးအဲ့လေးလာကြည့်ပေးပါအောင်ရှင်အာတစ်ချက်အရာ future ပြည့်သက်တွေကိုပေါ့နော်ဒီအိမ်ရဲ့ဘလောက်လှလဲဘလောက်မိုက်လဲဆိုတာလိုက်ပြပေးလိုက်ရမှာတစ်ချက်ဟုတ်ကဲ့ဟုတ်အချိန်လေးတို့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကဲဒါဆိုလို့ရှိရင်အခုအကူနဲ့မောင်ကိုရတို့အဲသိချင်တာလေးလည်းမေးသွားပြီဆိုတော့ညာအခုအိမ်လေးလိုက်ပြပေးတော့မယ်ရောစီရရောက်နေတဲ့နေရာလေးကကြတော့ဒါဒီအိမ်မှာကကြတော့ business တစ်ခုအနေနဲ့ဆိုင်ဖွင့်ဖို့အတွက်ပေါ့နော်ဖုန်းဆိုင်ဖွင့်ဖို့အတွက်ရထားတဲ့နေရာလေးပေါ့အောက်မှာဆိုရှင်ခြွေပြားကြီးအဖြစ်ခင်းပေးထားတယ်အိမ်ဒီဇိုင်းအဓိကအဖြစ်စီလင်တအားမိုက်တယ်စီလင်ကိုကြတော့ဒီဘက်ကောင်တာအတွက်ကိုစီနီဒီဇိုင်းဒီပြားအုံလေးလိုမျိုးလုပ်ပေးထားတယ်ကလာလေးလည်းတော်တော်လေးလာရပါတော့အဲတစ်ဖက်အချမ်းမှာကျတော့ဒါရှောက်လန်းအတွက်ပေါ့ဗောနော်လုပ်ပေးထားတဲ့စီနီဒီဇိုင်းလေးရှိမယ်မီးဘုံလေးနေနဲ့အရန်ချစ်ဖို့ကောင်းတယ်အဲ့တော့အောက်ကကျတော့ဒါဆိုင်ခွင့်မှုအတွက်ဆိုဟောတိုက်လေးပဲထားပေးထားတယ်တစ်ချက်အနောက်ထဲသွားကြည့်ရအောင်လိုက်ခဲ့ပါဒီအနောက်မှာဆိုလို့ရှင်တော့အခန်းလေးတစ်ခန်းရှိမယ်ဗောနော်အော်ဒီဟာကကျတော့ရောက်ပထမဆုံးဒီအောက်ထပ်မှာရှိတဲ့ single bedroom လေးပေါ့အောက်မှာဆိုလို့ရှိရင်သူကပါကင်းကြီးခင်းပေးထားတယ်အပေါ်မှာစီမင်းရိုးရှင်းရှင်းလေးပဲဒါပေမဲ့ classic ဆန်ဆန်လေးပေါ့နော်မီးပွင့်လေးမီးများလေးတုံးပေးထားတယ်ဒီမှာဆိုရှင်တော့ aluminum glass window လေးပါတယ်နောက်လေးထပ်သွားကြည့်မယ်
နော်အိမ်ရဲ့တကားလေးကြကျွန်းတကားလေးတုံထားတာအော်သူကလေအရှိမှာကြဟောတိုက်ပုံစံမျိုးလေးပေါ့နော်ဆိုင်ရှိရဲ့ခါကြအနောက်မှာကြတော့ဒီမှာမြို့ကြောင်လေးလုပ်ပေးထားမြို့ကြောင်ဒါ kitchen နဲ့ dining နဲ့အတွဲလေးပေါ့အဲအနောက်အကုံလုံးအပြည့်ကိုကြွေပြားအပြည့်ခင်းထားတယ်တော်တော်လေးဥမာအကျယ်ဝန်းလေးရှိရဲ့အင်းကားကြတော့အကျယ်ဝန်းများတဲ့ခါကြတော့ဒါဆိုင်အနေနဲ့မဟုတ်ဘူးဆိုလို့ရှိရင်အခန်းဖွဲ့မယ်ဆိုလို့ရှိရင်တော့မှဒါတော်တော်လေးမှာအခန်းဖွဲ့လို့ရရယ်ပေါ့နော်အဲဒီမှာဆိုလို့ရှိရင် dining လေး dining လေးဆိုလို့ရှိရင်လည်းတသက်ရက်လေးပေါ့နော်အပေါ်မှာတော့သူကစီနင်းဒီဇိုင်းမထည့်ပေးတော့ဘူးမိဘမိမလေးပဲသုံးပေးချတယ်ဘေးမှာအလူမီနီယံ glass window လေးတွေကိုအလင်းကောင်းကောင်းဝင်ပို့သုံးပေးချမိဘကတော့တော်တော်လေးကျယ် L shape ကိုမှမကျုံအကျယ်ကြီးပဲပြီးတော့ cabinet လေးလည်းပါတယ် basin လေးလည်းပါသေးရယ်ပေါ့နော်အနောက်မှာ commode music ရှိအောင်မယ်laundry area လေးလည်းတက်တက်ထားပေးချရတယ်ပြင်ပစင်လေးပြင်ထုတ်ပေးချရတယ်ပေါ့နော်အနောက်မှာနောက်ပြီးထောက်ပေါက်လေးရှိရဒါပါကန်လေးလည်းမသိဘူးအော်ဒီကကြတော့ဒါဘူတိုင်းတက်တက်လေးပေါ့ common wc ကမှသူကပုံမှန်အဖြစ်ဆိုလို့ရှိရင်အဲရေချိုးကန်နဲ့အင်တာတွေ့ရပေါ့နော်ဒီမှာကြတော့အင်တာတက်လေးထားပေးချရတယ်ပတ်ပတ်လေအပြစ်ဦးမြင့်ချီကိုကြွေပြားအပြစ်ကပ်ပေးချရတယ်ဒါဘူတိုင်းလေးပေါ့နော် exhaust fan လေးလည်းပါသေးရဒီဘက်မှာကြတော့ဒါရေချိုးကန်လေးပေါ့တက်တက်လေးလုပ်ပေးချတာသူဆိုလို့ရှိရင်လည်းအပြစ်ကိုကြွေပြားကပ်ပေးချရတယ်ပြီးရင်ဂျီပန်လေးပါတယ်ပေါ့နော်အနောက်မှာကြာဒါနောက်ဖေးထွက်ပေါက်လေးဖြစ်မယ်နေကြတယ်ကြည့်ရအောင်ဟုတ်တယ်နောက်ဖေးထွက်ပေါက်လေးရှိတယ်နောက်ဖေးထွက်ပေါက်နှစ်ခုအောင်ရှိတယ်အဲ့တော့အောက်ထပ်မှာတော့ဒီအိမ်ဆွဲချာအရာယူထားတဲ့ပုံစံတွေကတော့ဒီလောက်ပဲပေါ့နော်တော်တော်လေးကအကျယ်ဝန်းရှိတယ်အပေါ်ထပ်မှာတော့အခန်းလေးရောပြီးဒီဇိုင်းပိုင်းတွေမှာတော်တော်လေးလုပ်ထားရဆိုတော့အပေါ်တက်ကြည့်အောင်တစ်ချက်လိုက်ခဲ့ပြပါဦးဒါတော့အပေါ်တက်တဲ့လေကားလေးရောဒီမှာပေါ့နော်အလီကားလေးဆိုလို့ရှိရင်လည်းသူကအောက်ခံချမ်းငင်းတွေကိုကြွေပြားကြီးကပ်ပေးထားကြွေပြားအောင်မှာရိုးကတ်တောင်မို့ပေါ့နော်ဒီလိုပတံပုံလေးဖြော်ပြီးတော့မှကပ်ပေးထားတာ။ဒရန်လေးဆိုလို့ရှိရင်လည်းဒါတန်ပန်းအောင်မှာကျိုးလေးနဲ့တွဲပေးထားတယ်။ပြီးတော့လေကားတစ်လျှောက်လုံးမှာလေဒီလိုဝေါ်လမ်းလေးတက်ပေးထားတော့လေးလိုက်။သေကလည်းအရန်ကိုပြင်နေရောအခုရတစ်ချက်အပေါ်တက်တော့မို့။အော်ပြီးတော့လေအပေါ်မှာဒီမှာမီဇိုင်းလုံးဝ luxury ဆန်နေရောအဲ့လေတစ်ချက်အပေါ်ရောက်လို့ရှိရင်ရတော့အကြီးကပဲကြည့်ရလိုက်ခဲ့ပါ။ရောက်လေကားလေးဆိုလို့ရှိရင်လည်းဒီလိုအလင်းဝင်အောင်လို့အောက်မှာအလူမီနီယံ glass window လေးတက်ပေးထားပါတော့ပြီးလေကားလေးကကြတော့ဒါသုံးချိုးချိုးပေးထားအရန်ပြည်တဲ့ခါကျရောက်တက်ရတာအားကိုအဆင်ပြေတယ်ဒါလူကြီးရောကလေးရောပေါ့တော်တော်လေးကအဆင်ပြေတာပေါ့နော်ဒါဒီအိမ်လေးကကြနှစ်ထပ်ခွဲရှိတဲ့ခါမှာဒါလေးကဒုတိယတက်ပေါ့ဒုတိယတက်မှာကြတစ်ထပ်လုံးကိုကျန်းကင်းနေပါကင်းအဖြစ်ခင်ပေးထားတယ်ပြီး family living room လေးကိုဒီမှာထားပေးထားတယ်ပေါ့နော်လေကားနေတက်တက်ချင်း family living room လေးရဲ့ဂျာမှာဒီလိုမျိုးပါတီရှင်းလေးကန့်ပေးထားတာလေးကလည်းလုံးဝချစ်ဖို့ကောင်းတယ်။ ceiling design ceiling design ရတာ construction အမလက်ရပါတော့เนาะလုံးဝကို design ကဟို3မျိုးတောင်ပါတယ်ဒီ ceiling မှာဆိုလို့ရှိရင်လေဒီ composite လေးတွေကိုကနုတ်လေးဖော်ပေးထားတာလေးရောပြီးလို့ရှိရင်ဒီမှာအထက်ထက်လေးနေပါတော့เนาะ color လေးဆိုလည်း new color လေးဆိုတော့အိမ်ကိုပို့ပြီးတော့မှထည့်သွားတယ်ပြီးရင်ဒီ family living room နဲ့လိုက်မဲ့ design လေးရလည်းလုံးဝ luxury ဆန်နေရောဒီမှာဆိုလို့ရှိရင် aluminum glass window လေးတက်ပေးထားရပါတော့ဖျားကန်းလေးရတော့ဟိုဘက်မှာရှိရအိမ်ကကျဲတဲ့အခါကျတော့ယူလိုက်တဲ့ space တိုင်းကလုံးဝအကျယ်ကြီးတွေပဲ။ဖျားကန်လေးဆိုလို့ရှိရင်လည်းတော်တော်လေးကျယ်ပဲပေါ့နော်။နောက်ပြီးဒီအိမ်မှာဆိုရင် color နှမျိုးသုံးထားတယ်။အဖြူလေးနဲ့အသားရောင်လေးနဲ့ပေါ့နော်။အဲ match ဖြစ်နေအောင်လုပ်ပေးထားတဲ့အခါကျတော့ဒီမှာကျတော့အရောင်လေးကကွာရိုးရှင်းနေတဲ့မျက်လုံးအေးရယ်။နောက်ပြီးဒီဖျားကန်ရဲ့ design လေးဆိုလို့ရှိရင်ဒါ cup shape လေးပေါ့နော်။ဒါရရတော့အိမ်အောက်ကနေလှမ်းကြည့်လိုက်လို့ရှိရင်မြင်ရတဲ့ design လေးပေါ့။သူရဲ့ cup design လေးအပေါ်ကစီလင်းဆိုလို့ရှိရင်လည်းဒါဖျားကန်းနဲ့လိုက်မဲ့စီလင်းလေးကိုမှအဝိုင်းလေးကိုပန်းလေးနဲ့ပြီးမီဆိုင်လေးလည်းလုပ်ပေးထားသေးရပါတော့ဒီနေရာလေးကလည်းတော်တော်လေးချစ်ဖို့ကောင်းတယ်အဲအရှိမရန်နာလေးရှိရန်နာလေးတစ်ချက်ပတ်ကြည့်ရရောက်တကားလေးရောက်ကျွန်းတကားလေးပေါ့အော်ဒီဟာလေးကကြောက်ဒါအင်းရဲ့မျက်နှာစာကိုလုံးဝလှစီရဲ့နေရာလေးပေါ့ရန်နာလေးပဲဖြစ်ပါတယ်အောက်မှာသူကချွေပြားအပြည့်ခင်းပေးထားတယ်လယံဆိုလို့ရှိရင်လည်းဒါတန်လယံလေးသုံးပေးထားပါတော့ဘေးမှာတော့ဒါပီစင်လေးပါတယ်ဒါဖျားကန်းနဲ့လင်းနေတဲ့အခါကျတော့ဖျားပန်းဦးလေးပါလဲအတွက်ပေါ့ပြီးရင်ဒီမှာအိမ်ရဲ့မျက်နှာစာပို့ပြီးတော့လှစီတာဗရင်းပေါက်လေးတွေလေ cup shape ပုံစံမျိုးလေးလုပ်ပေးထားတယ်အယောင်လေးဆိုလို့ရှိရင်လည်းအဖြူပုံမှဒီနက်ပြာကိုသုံးလိုက်တဲ့အခါကျတော့တော်တော်လေးမှလင်းကနေထင်းကနေပေါ့နော်အောက်ကလိုက်ကြည့်လှမ်းကြည့်ရင်တော့မှအိမ်ရဲ့အလားတော်လေးပေါ့တယ်ပြီးဒီအိမ်လေးမှာရအကြိုက်ဆုံးတစ်ခုရှိတယ်ဒါအိမ်ကရအောက်မှာပြောခဲ့သလိုပဲဒီဇိုင်းတစ်ခုပေါင်းထားတဲ့ပုံစံမျိုးလေးဆိုတော့တစ်ဖက်ကကျတော့လေမစင်ဝင်လေးနဲ့အိမ်အလှကိုပေါ်စီတယ်တစ်ဖက်ကကြတော့ဒီလိုမျိုး cup shape လေးပေါ့နော်အဲဒီနေရာလေးဆိုလို့ရှိရင်လည်းမသိရင် space လေးထားထားတဲ့ပုံစံမျိုးမြတ်ဒီမှာရောက်ပန်းအိုးတွေစိုက်မယ်ပန်းအလှဆင်မယ်ဆိုရှင်အိမ်ကလုံးဝကိုရှယ်ကွာလှသွားမှာဒီမျက်နှာစာဆိုလို့ရှိရင်လည်းရွှေလာငွေလာလေးရယ်ပြီးအဖြူလေးကမှဒီလိုနက်ပြာလေးနဲ့တွဲပေးထားတယ် wall lamp လေးလည်းတက်ပေးထားတဲ့ခါကျတော့အောက်ကလမ်းကြီးတော်တော်လေးမှလှတယ် shape လေးကကြတော့ cup shape ပေါ့တော့ဒါဒီအိမ်တအိမ်လုံးရဲ့အသက်လိုရောက်ပြောလို့ရ main point လေးပေါ့နောက်တစ်ခုလုံးဝဒီသေးကြပြီးလက်ဝင်မဲ့ဟာဒီလိုမျိုးပြင်ချက်ပုံစံမျိုးလေးရှိတ်ထားရှိတ်ဖော်ထားရဆိုတာလည်းအိမ်ကိုပို့ပြီးတော့မှထည့်သွားစီတယ်ပေါ့နော်ဒါကတော့ရအကြိုက်ဆုံးအိမ်ရဲ့မျက်နှာစာအလှလေးပေါ့ဒ
ဒါဆိုရင်အထဲထဲမှာလည်းအခန်းလေးရှိသေးတယ်ဆိုတော့ရတစ်ချက်လိုက်တာပြင်မယ်ပြန်လိုက်ခဲ့ပါအောင်ညောင်ဒီထက်လေးရကြတော့ဒါအခန်းလေးနဲ့ဖွဲ့စည်းထားအချက်လို့ရောက်ပြောလို့ရအနောက်မှာအခန်းလေးအများကြီးရှိတယ်ပထမဆုံးအခန်းလေးရဝင်ကြည့်ကြမယ်နော်ဒါအခန်းနောက်ရဲ့တကားလေးယူကြတော့ကျွန်းတကားလေးပဲသုံးပြထားတယ်ဒီခန်းလေးဆိုလို့ရှိရင်လည်းသူကအောက်မှာဒါပါပါကီးခင်းပြီးထားရပေါ့နော်အပေါ်မှာစီလင်ဆိုင်တွေရိုးရှင်းရှင်းလေးနဲ့ရှိဖို့ကောင်းအောင်လုပ်ပေးထားတယ်ပြီးမင်းခွင့်လေးများလေးတုံးပေးထားတယ်အလူမီနီယံဂလတ်ဝင်လို့လေးပါတယ်ကာလာလေးဆိုလို့ရှိရင်နှစ်ရောင်ဆက်ပေးထားတယ်ဒီအိမ်မှာတအိမ်လုံးမှာသုံးတဲ့ကာလာရဲ့အကောင်ကညုကာလာလေးရေဆိုတော့လေမျက်လုံးအေးရေပေါ့နော်အဲ့တော့ဒီဘက်ကဘာခံလေးဖြစ်မလဲမသိဘူးအော်ဒါကကြတော့ရပထမဆုံးတွေ့ရမယ့် master bedroom လေးပေါ့ဒီ master bedroom လေးဆိုလို့ရှိရင်သူ့အခြေဝန်လေးနဲ့သူရှိရေပေါ့နော်ကာလာလေးကတော့ဒါညုကာလာလေးပဲသုံးထားတယ်စီလင်ဆိုင်ရကြခုနအခန်းနဲ့အတူတူပဲဒီချိုးခန်းကြီးလေးလိုက်ပါမယ်လိုက်တယ်ตาเยชูกั้นไอ้ตาลีဆိုလို့ရှိရင်လေဘတ်တက်လေးပါပါသေးရဲ့အဲစပစ်လေးယူပေးထားရပါတော့တက်တက်လေးရေပန်းပါတယ်အဲဘူတိုင်းပါတယ်ပြီးရှိဘေးစင်ပါတယ်ပေါ့နော်ပပက်လေးကိုကျွေပြားရဲ့အပြည့်ကပ်ပေးထားတယ်ပြီးအီဆိုဖန်လေးလည်းထည့်ပေးထားသေးရဲ့ကြဲကြဲဝန်းလေးယူပေးထားရဲ့ဒီအဲเยชูกั้นไอ้ตาลีကျဲသွားတဲ့ခါကျတော့ဒီအရှိရပေါ့နော်ဘတ်ရူမ်လေးရကြတယ်နည်းနည်းကျင်းတဲ့ရောင်တော့ထင်ရပြီမဲ့လေသူ့ဟာနဲ့သူတော့ရှိပါတယ်တခြားခန်းလေးပဲကြည့်ရတော့ဒီအိမ်လေးမှာလေဘယ်အချိန်ကြည့်ကြည့်ပေါ့နော်လုံးဝစိတ်ချမ်းသာစီမဲ့နေရာလေးတခုရှိရဲ့အဲဒီလေကားခွင်ရဲ့ဆန္ဒတက်တက်မှာထားပြီးသားရဲ့မီဆိုင်လေးပေါ့တော်တော်လေးမှာလာရဲဒါဆိုလို့ရှိရင်လုံးဝဒီဒီကြကြလောက်ရမယ့်မီဆိုင်လေးပေါ့နော်ဒီဟာကတော့ဒါကိုဆွေရှင်အမရဲ့လက်ရာလေးပေါ့လုံးဝဆန္ဒကြတယ်ပြီးလို့ရှိရင်လေကားခွင်လေးနဲ့လိုက်ဖက်နေရောဘယ်အချိန်ကြည့်ကြည့်ကွာမယိုးသွားအောင်အဲ့တော့တခြားခန်းလေးလည်းလိုက်ပြပေးမယ်ရှောင်းလန်းလေးဆိုလို့ရှိရင်လည်းမကြုံစီလင်းဒီဇိုင်းလေးနဲ့မီးခွင်လေးတုံးပေးထားရပေါ့နော်အနောက်မှာခန်းလေးရှိရဲ့ဟုတ်ရโอ้ดิแบบနေရာလေးရကြတော့ရကြထားတာပေါ့เนาะဒါထက်ချဲ့လိုက်တဲ့နေရာလေးပေါ့အောက်မှာဆိုလို့ရှိရင်ခြေပြားရဲ့အပြည့်ခင်းပေးထားတယ်ဒီဘက်မှာအခန်းလေးရှိတယ် Let's go ဒါလေးရကြတော့ single bedroom လေးပေါ့เนาะအကျယ်ဝန်းလေးကလည်းဒါတော့အနေသူရှိတယ်အောက်မှာခြေပြားရဲ့အပြည့်ခင်းပေးထားတယ်ဒီ color လေးကတော့ဒါ new color လေးနှစ်အောင်တွဲပေးထားပေါ့နောက်မှာအလုံးလုံး glass window လေးနဲ့ညနေချင်းတိုင်းမှာလည်းအခန်းလေးရှိတယ်ချက်ဆင်းရဲအခန်းလေးရဝင်ကြည့်အောင်เนาะအတားကြတော့ရောပြောမယ်ဆိုလို့ရှင်ဟိုဟာပေါ့မိတ်ရုံးလို့လည်းပြောလို့ရရယ် single room နောက်တစ်တခန်းလို့လည်းပြောလို့ရထွေထူးတော့မရှိဘူး space လေးကတော့အရင်ကတော့မကျေဘူးပေါ့နော်ဒါရောက်ဒီအထက်ကကြတော့လုံးဝအခန်းနေနဲ့ပဲဖွဲ့စည်းထားတဲ့အထက်လို့ပြောလို့ရရယ်ပေါ့နော်နောက်ဒီဟာလေးကကြတော့အော်ဒါလေးက common blue scene လေးကျတော့ single ခန်းကြီးလာတဲ့ခါကျတော့နောက်တစ် common လေးထပ်ထုတ်ပေးထားပါတော့။ဘူရိုင်းလေးရယ်ပြီးလို့ရှင်ပပက်လေးအပြည့်ကိုခြေပြားကပ်ပေးထားတဲ့ iso fan လေးလည်းပါသေးရဲ့။ပြီးဘေးစင်လေးရယ်ဒီဘက်မှာထားပေးထားသေးရပါတော့။ဒါအရှိမှကြတော့ဒီဟာလေးကအနောက်ရန်နာလေးအနောက်ရန်နာလေးဆိုလို့ရှင်လည်းအောက်မှာခြေပြားရဲ့အပြည့်ခင်းပေးထားတယ်။အော်ဒီကနေရောရတော့ view တွေတော်တော်လေးမြင်ရပြီးတော့လေလဲတာအတိုက်တယ်မိုက်နေရောပဲ။အပေါ်မှာတော့မီးပွင့်လေးတုံးပေးထားရပါတော့။ဒါတသက်ချေးလို့ရမယ်ရန်နာလေးပေါ့ထုတ်ပေးထားတာ။ကဲဒုတိယတက်မှာဆိုလို့ရှိရင်တော့ရတော့ master bedroom တခန်းတော့တွေ့ခဲ့ပါ။ single လေးတွေကတော့ဒါ3ခန်းရှိတယ်။ single 3ခန်းရှိတယ်။ပြီးရင် common wc လေးလည်းထုတ်ပေးထားသေးတယ်။ခရီးကန်းအကျယ်ကြီးရဲ့ family living room လေးရဲ့ရှိရပါတော့။ပြီးရင်လုံးဝစိတ်ချမ်းသာစေမယ့်မီဆိုင်လေး။အခုရတော့နောက်ထပ်တစ်ထပ်တက်ကြည့်ကြမယ်။အိမ်ကနောက်ထပ်ခွဲဆိုတာလေအပေါ်လိုက်ခဲ့ပြီပါအောင်နော်။ဒါရောလေကားလေးဆိုလို့ရှိရင်လည်း3ဂျိုးလေးယူပေးထားရပါတော့။နောက်ပြီးမျက်စိရှံပြီးမချော်အောင်ပေါ့ဒီလိုကြောက်ွက်ပုံစံမျိုးလေးဒါပတ်တန်လေးလုပ်ပေးထားတယ်။အဲလမ်းတစ်ချောင်းမှာဆိုလို့ရှိရင်ဒီလို wallet လေးပြတော်တော်လေးအလင်းရချစ်ဖို့ကောင်းနေပါပဲ။အချိန်မှာဆိုရင်လေကားလေးလည်းတော်လေးသဘောကျတယ်။အရန်ပြည်နေရောလေ။အဒီချက်လေးဆိုလို့ရှိရင်လည်းအောက်မှာကြိုပြားရဲ့အပြည့်ခင်းပေးထားတယ်။တစ်ဖက်မှာဆိုလို့ရှိရင်တော့ဒါဟိုရည်စီတင်ထားတာပေါ့နော်။လောစီကနှစ်ထပ်ခွဲဖြစ်တဲ့အခါမှာဒီအပေါ်ထပ်မှာတော့အခန်းတစ်ခန်းပဲရှိမယ်။ဝင်ကြည့်ရအောင်။တစ်ခန်းသေးတော့ပေါ့နော်။အခန်းအချေအောက်မှာကြွေပြားရဲ့အပြည့်ခင်းပေးထားတယ်စီလင်ဒီဇိုင်းလုံးဝမိုက်နေရောမကြုံမသိရင်လည်းနေပုံစံမျိုးပေါ့နော်နေဝန်းပုံစံမျိုးလေးလုပ်ပေးထားတယ်အဲမီးပွင့်လေးကိုအရောင်အောင်လေးလှလှလေးသုံးပေးထားတယ်ပပတ်တွေကကြာတာခဲလေးပဲသုံးပေးထားတယ်ပေါ့နော်အခန်းလေးကအလူမီနီယံ glass window လေးထားပေးထားတယ်အလင်းဝင်အောင်လို့ဒီအခန်းကကြာတော့ဒါ master bedroom တော့မီးပါချေပေးမယ်လေဒီအပေါ်ထပ်မှာတော့ single အနေနဲ့ပဲပေါ့နော်အချိန်ယူပေးထားတယ်ကဲတော့ဆိုရင်လက်ထပ်ခွဲဆိုတဲ့အခါမှာအခန်းလေးတစ်ခန်းချိပြီးသွားပြီဆိုတော့အရှိမှာတော့ဒါ runner အချိန်ကြီးပဲရှိတော့ရပေါ့နော်အခုရောက်ထွက်ကြည့်ရပါမယ်
ဒါရောနောက်ဆုံးနေရပါတော့ရန်နာအကျယ်ကြီးတော်တော်လေးမှကျယ်တယ်ပြီးလို့ရှိရင်သူကရှိတ်ဆိုလို့ရှိရင်လည်းဒီလိုကပ်ရှိတ်ကိုမှပေါ့နော်အကွေးလေးနှစ်ဖက်လုတ်ပေးထားတယ်ညာဘက်ဆိုတော်တော်ချေးလို့ကောင်းမဲ့နေရဘေးမှာဆိုလို့ရှိရင်လည်းမီးရင်လေးတွေလည်းပါသေးရပါတော့နောက်ပြီးချေးတဲ့အခါမှာလေရတော့တုံးလို့ရအောင်လို့ဒီလိုဆော့ကက်လေးလည်းထည့်ပေးထားသေးတယ်တော့ waterproof ဖြစ်အောင်လည်းလုပ်ပေးထားသေးရပါတော့ idea လေးတော်တော်လေးကောင်းတယ်အဲဒါကတော့နှစ်ချက်ခွဲဟိုမှာရောက်နောက်ဆုံးတွေ့ရမယ့် runner လေးပေါ့နော်အောက်မှာတော့ဒါ slab လောင်းထားတယ်နောက်ဆုံးအနေနဲ့ရတော့အခု engine နေလည်းရှိရခါကြတော့လေအဲအိမ်လေးကလည်းအရန်ချစ်ဖို့ကောင်းနေပြီဆိုတော့ဒီအပေါ်မှာတို့အနေနဲ့စိတ်ကျဉ်နေမှုရှိရလာပြီးရင် construction ကိုပေါ့နော်ဘယ်လိုဆက်သွယ်မိသွားလဲဆိုတော့ရတစ်ချက်လောက်သိကျင်တဲ့အခါကျ interview ကြည့်မယ်အလုံးပဲ like ခဲ့ပေးပါအောင်နော် interview ပါကဲဦးနဲ့အနီမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဟုတ်တမီးကိုပေါ့နော်ဒီနေ့အိမ်လေးကိုရိုက်ကူးဝင်ပေးလို့ကျေးဇူးများကြီးတင်ပါတယ်လို့ဟုတ်ကဲ့ပါဟိုဒီအိမ်လေးကိုပေါ့နော်ဦးနဲ့အနီတို့ဘယ်တော့ကစပြီးတော့ဆောက်ပြစ်သွားတာလဲ9လပိုင်းတော့ပါပေါ့နော်9လပိုင်းတော့ပါဟုတ်တမီးသိကျင်တာကပေါ့နော်တမီးတို့ဒီရန်ကုန်မှာဆိုလို့ရှိရင်အများကြီးရှိရလေ construction နဲ့အဲ့ထဲမှာဒီ ACD construction ကိုဘယ်လိုရွေးချယ်ပြစ်သွားတာလဲမသိဘူးဟုတ်အဲ group ဖြစ်ဖို့ရပါပေါ့နော်ဒီအကြောင်းဒီအနာဂတ်အိမ်ကလေးကိုပုံမှန်တွေ့တော့မဆောက်ရတာလေးတဘောကြတာနဲ့ပဲဥရောပလဲကူကဆောက်ထားတဲ့အေးလေးကိုဒါကိုယ်တိုင်ကိုယ်ရောက်သွားပြီးတော့လေးလာလိုက်တယ်ဟုတ်လေးလာတော့အဲ့မှာလည်းစိတ်ကျဉ်းနှံမှုရှိတာနဲ့ပဲအာသူတို့နဲ့စကားပြောပြီးတော့ညှိနှိုင်းကြည့်တော့အစီအပြေတာနဲ့ဆောက်ဖြစ်သွားတာပေါ့ဟုတ်ကဲ့အဲ့ကြောင့်မဒီ ACD construction ရွေးချယ်ပြသွားပါတော့နော်ဟုတ်အာတမီးတို့အိမ်ဆောက်မယ်ဆိုရှင် structure ဘိုင်းကအရင်ရေးကြည့်ရလေအခုအိမ်ရဲ့ design ဆိုလို့ရှင်လည်းတော်တော်လေးကိုလာတယ်ဟိုအိမ်ရှိမျက်နှာစာလည်းပေါ့နော်ဒါ construction ကအများကြီးအားစားပြီးတော့မှဟိုတေချာလေးdesign ဆွဲပြီးထားတော့ဒီအပေါ်မှာရောစိတ်ကျဉ်းနှံမှုရှိရလားပေါ့နော်ကိုမှန်းထားတဲ့ပုံစံမျိုးနဲ့ရောတကယ်ကြရလားအာကြပါတယ်ဘာလို့ဆိုတော့ဒီဆရာပါတီကကိုတိတ်နားမလဲလေနားမလဲတော့ခါကျတော့ကိုကတိုင်လိလာကြီးတကမှာသူတို့လုထည့်ပြီးတာလဲတန်ရည်သွေးလို့ဘာလို့အဲ့ဒါတွေကကိုမှန်းထားတာနဲ့ကွက်တိကြတော့ခြေတိုင်းကြပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ဒီအိမ်လေးမှာပေါ့နော်ဦးတို့အန်နီတို့အနေနဲ့ထပ်ပြီးတော့မှဖြည့်ထားလीရောရှိတာတခြားပေါ့နော်ကိုလိုချင်တဲ့ပုံစံမျိုးလေးကိုထပ်ဖြည့်ပြီးတော့မှကိုဆွေရှင်နဲ့ညှိနှိုင်းထားမျိုးတွေရောရှိလားမသိဘူးပထမကျွန်တော်တို့စောက်တော့မှာပြီး30 35ပြီးစောက်တာပေါ့နော်အဲ့ဒါလည်းစောက်ရင်းထဲမှာအိမ်လေးကလည်းနည်းနည်းနောက်ကိုထပ်ပြီးတော့15ပြီးထပ်တူတော့ပေါ့ထပ်မဲ့သူတို့နဲ့ထပ်ညှိပြီးတော့အစီအမံတော့သူတို့ကဆောင်ရွက်ပေးပါတယ်ဆောင်ရွက်ပေးရပါတော့အဲအဲ့တော့အခု ACD တော့လုံးဝယုံကြည်သွားပြီပေါ့ယုံကြည်ပါတယ်အိမ်လေးစောက်ပြီးသားဆိုအော်စင်ပြေတဲ့ခါဆော့တဲ့ခါကျလည်းသူတို့ပဲခေါ်ဆောက်ခိုင်းပါပါဟုတ်ကဲ့အဲအဲ့တော့အန်ဒီလည်းပြောပေးပါအောင်နောက်ထပ်အင်းနေဆောက်ဖို့တွေတော့ရှိသေးလားစီစီရှိပါတယ်ဟုတ် ACD နဲ့ပဲဆောက်ပါပေါ့နော်ဟုတ်ကဲ့ဒီ ACD ပုံမှာအခုသူတို့ဆောက်လုပ်ပေးထားတဲ့အိမ်ပုံမှာလည်းကိုယ်ကစိတ်ချနေသွားပြီဆိုတော့အခုတက်နေရတော့မယ်အဲ့တော့စိတ်ခံစားချက်လေးလည်းရအောင်ပြောပေးပါအောင်ဝါတာဖြစ်ဖြစ်ရပါတယ်ဟုတ်အဲ့ဆိုလို့ရှင်ဒီ ACD နဲ့ပတ်သက်ပြီးတော့မှာပေါ့နော်ဟိုအကြံပေးချင်တာလေးပဲဖြစ်ဖြစ်ဒါမို့ဒီ construction ကိုစုဆောင်စကားလေးပဲဖြစ်ဖြစ်ရအောင်ပြောပေးပါအောင်ဟုတ်ဒီကိုမလေးတက်ပကပါတော့တူတက်ပါစီပါတော့ဒီတက်ပကအမြဲများဆောက်လုပ်နိုင်ပါပဲเนาะတော့ဘတ်တော့လင်းရောမြောင်းအင်ဂျင်နီယာဖြစ်တဲ့ကြောင့်ကိုရီးယားပို့ပြီးတော့ယုံကြည်စိတ်ချမှုရှိတယ်ပေါ့เนาะဟုတ်ကဲ့အဲ့လိုလေဟုတ်အဲ့ဆိုရှင်နောက်ထပ်အိမ်ဆောက်မဲ့သူတွေလည်းဖိတ်ခေါ်ပေးပါအောင်ဟုတ်ကဲ့ဟုတ်ကဲ့ကဲအားလုံးလည်းဒီမှာဆောက်ကြယုံကြည်စိတ်ချနဲ့ဆောက်ကြပါလို့အားမခံပါနဲ့ recommend ပေးပါတယ်ဟုတ်ကဲ့ကျေးဇူးများပါတယ်အချိန်ပေးလို့နဲ့ဒီဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ကဲ့ရတော့ဒီနှစ်ထပ်ခွဲအိမ်လေးကိုဆောက်လုပ်ပေးချတော့ ACT မြန်မာ construction ကဆောက်လုပ်ပေးကြပဲဖြစ်ပါရှင်ရတော့ဒီအိမ်လေးကကြတော့လွန်ခဲ့တဲ့၈လဆောက်တော့3,300ဝန်းကျင်လောက်ပဲကြာတော့အရန်ကိုတန်တယ်ပေါ့နော်အထဲမှာတုံးထားတဲ့ပစ္စည်းတွေကလည်းလုံးဝ share တွေတုံးထားဆိုတော့ဒါမဲ့အခုနေကာလာပေါက်ဈေးနဲ့ဆိုတော့နည်းနည်းလေးဈေးအပြောင်းလဲတော့ရှိတာပေါ့နော်အဲ့တော့အိမ်ဆောက်ဖို့တဲ့စိတ်ကူးရှိတဲ့မိတ်ဆွေအနေနဲ့ဆိုလို့ရှင်တော့ဒီလိုအိမ်ဒီဇိုင်းမျိုးဒီလိုမျိုးတရက်တိကျတဲ့လက်ရာမျိုးလိုချင်တယ်ဆိုလို့ရှင်တော့ ACD မြန်မာ construction ကိုဆက်သွယ်ပြီးတော့မှအိမ်အနှံလို့ရပါတယ်နောက်ပြီးခုနကပြောခဲ့သလိုပဲ owner တွေကလည်းအကုန် engineer တွေကြီးပဲဆိုတော့ပေါ့နော်ဒီဇိုင်းဘိုင်းရော quality ဘိုင်းရောစိတ်ချယုံကြည်စွာနဲ့အနှံပြီးတော့မှအိမ်ဆောက်လုပ်လို့ရပါတယ် interior design exterior design ရေမီးဈေးအကုန်အပီးစီးတခါတည်းအနှံပြီးတော့မှဆောက်လုပ်ရတာဖြစ်တဲ့အတွက်အိမ်ဆောက်ဖို့အတွက်စိတ်ကူးရှိရဆိုတော့အခုပဲ ACD မြန်မာကိုဆက်သွယ်ပြီးတော့မှဆောက်လုပ်ဖို့ရအကြံပေးစင်ပါရှင့်ကဲတော့ဆိုရှင်နောက်နေ့မှရအိမ်လာလာလေးနဲ့ဒီပြန်လာခဲ့အောင်မယ်နော်ရတော့ page လေးကိုလည်း like and follow လုပ်ဖို့မမေ့ပါနဲ့နောက် video လေးမှာပြန်တွေ့ပါမယ်ရှင့်ကျေးဇူးများတင်ပါတယ်